လုံးမဲ့မိလာပါဟုတ်တမီးနမရတော့ဆုမြဲလာဖြစ်ပါရှင်တမီးရတော့ဒီကြားပါပေါ့နော်ဒီဟိုဇလန်းဟိုတော့အများကြီးတော့တမီးမသိထားဘူးပေါ့ဒါပေမဲ့နည်းနည်းသူပြောပြထားတာတော့သူမင်းသမီးပေါ့နော်မင်းသမီးရဲ့တငယ်ချင်းဖြစ်ကနေပြီးတော့ပါဝင်ရမယ်လို့သိထားပါတယ်ရှင်ဟုတ်ပါကျွန်နေမဲ့အဲ့တော့ရှင်တမောဖြစ်ပါလေအော်ကျော်ဒီကားမှာကျွန်တော်ကနှခါဘူးနဲ့တော့ကိုလီချမ်းလေးပေါ့အဲလူချမ်းလေးပေါ့လူချမ်းနေပေါ့လူချမ်းလေးဟုတ်ကဲ့ကလူချမ်းနေတော်တော်လေးပါခွန်မလေးလူချမ်းနေတဲ့မှာကျွန်တော်ကပါတာပေါ့ဗျာဘလို့ချမ်းမှာကျွန်တော်မသိဘူးလူချမ်းတော့နည်းနည်းတော့ဖိုက်ရမှာတင်နေအဲ့ဟိုအရင်ကနင်းနေရိုက်ဘူးတယ်ဗျရိုက်ဘူးတယ်ဖိုက်တယောက်ရိုက်ဘူးတယ်အာသမီးရတော့လို့ဖိုက်တင်ခန်းနေရသူကမရိုက်ဘူးပေါ့နော်သမီးရိုက်ဘူးကအများဆုံးဆိုမြတ်ထွမ်းမာခန်းနေပို့ပြီးရိုက်တယ်သမီးကထွမ်းမာခန်းနေပို့ပြီးတော့ပိုင်တယ်ပေါ့နော်ဟုတ်အာခဏခဏပဲတင်းလေးရဆုံဘူးလားခဏခဏပဲဆုံတာပေါ့နော်အာအမတ်တရတော့ရှိရတော့အများကြီးပဲရှိရပေါ့နော်သူနဲ့ဆဆသွေးတော့အာဘယ်လိုပြောမလဲသူကအဲ့လိုဆဆခင်တော့သူအရင်အဲ့လိုမျိုးရွှားမယ်လို့မထင်တာပေါ့နော်ဆောက်လာလားအရင်လိုသူအနေအေးမယ်လို့ပဲထင်တာပေါ့ဒါပေမဲ့ခင်မများလာတော့သူကတော်တော်ဘူးပြောအရင်ဆားတော့အရင်တန်တယ်ပေါ့နော်ဆားတော့တန်တယ်အများကြီးရမဟုတ်ပြီဆဆရဲ့အကြောင်းများရှိရဟုတ်မိတ်ကလေးတော့ဆားနေရပါရှင်ဒါလေးဆားပါလေဟိုကျဆားရဲ့အကြောင်းများဘယ်လိုလဲတော့ဟောကျွန်တော်ဆားလိုက်တော့သူပျော်သွားဟဲ့ပျော်ရွှင်မှုကိုခံစားပြီးရကျွန်တော်ကစေတနာနဲ့ဝေးတာလောက်တယ်သူနဲ့တချင်းနေလည်းအများကြီးဆိုဘူးလေသူနဲ့နေပွဲတွေဖုန်ကြီးပွဲတွေပေါ့နော်ဖုန်ဟုတ်ဖုန်ကြီးပွဲတွေပါဆိုအဆုံးလိုက်ဘူးလေနေပွဲတွေလည်းဆိုဘူးလေပြီးတော့သူနဲ့အကိုက်လည်းပေါ့အကောက်လည်းခဏခဏပေါ့နော်သူနဲ့နေပွဲတွေအများကြီးသွားတယ်အဲ့လိုပေါ့ခဏခဏဆုံးပြပါတယ်မမြင်ချင်းမမြင်ချင်းမအောင်ဆိုတော့မမြင်ရဘူးဟုတ်တရုတ်ဆောင်ပွဲတရုတ်ဆောင်ပြိုင်ပွဲတွေလည်းပြိုင်တယ်အဲပြီးတော့တရုတ်ဆောင်ပေါ့နော်တရုတ်ဆောင်လည်းလှုပ်တော့လည်းတွေ့တယ်အခုလည်းတွေ့တယ်နောက်လည်းတွေ့တော့မှထင်တာပဲဒါဆိုတမီးဆိုင်ထင်တော့သူအသက်7လောက်ထင်မယ်နော်7မို့97ဟုတ်တယ်77လောက်ထင်ရတယ်မင်းကစပြီးတော့ဟုတ်ဟုတ်စပြီးတော့ဆုံးကြဟုတ်ပွဲမှာပေါ့နော်ပွဲမှာစပြီးတော့တည်ပြီးတော့အထက်ကစပြီးတော့တောက်လျှောက်ရှင်းနေပြီးတော့မော်တော်မအရင်လိုတော့ဖြစ်နေပြီပေါ့နော်အဲ့လိုစနောက်ပြီးတော့အဲ့လိုမျိုးတချင်းဆိုတာပေါ့နော်တချင်းဆိုတော့စောင်းနေတည့်ရပေါ့နော်တချင်းဆိုအမှစပြီးတော့တမီးကလည်းအဲ့လိုပွဲတစ်ပွဲမှာတချင်းသွားဆိုရင်းနဲ့ပဲအမှရင်းနှီးွားကြရပါဟုတ်ဆဆကတော့ဥရှိနေဥရှိတို့တော်မူကတော့တမီးကပင်နိုင်အကလိုမျိုးဖြစ်နေပါပြီဟုတ်အဲ့ကိုက်ကပင်ရไอ้กะกะเวลาบริเวณนั้นก็กระเทยปั้วๆไผ่เลยป่ะเนาะกระเทยปั้วๆไผ่တော့กระเทยก็หูกระเทยอ่ะดีสู้อ่ะโอ้ยมูนิปั้วมาซะอ่ะล่ะมูนิปั้วล่ะโอ้โอ้มูนิปั้วสอเอาไปปะมั้ยไอ้หลูเปอลูนี่เนี่ยโหทุเซนนี่ขึ้นตัวอ่ะป่ะเนาะเออตีนี่ยอกก็เลยไอ้หลูแดนเซอร์ไปไต่ท้ายไปไม่ชื่อป่ะไม่ชื่อแล้วญาติยูอ่ะนี่แหละขึ้นเอาเลยสู้ไอ้อุชิโยดอมโหเนี่ยลงว่าไม่ไต่ท้าไม่ไต่แม้แต่สมมุติมาตักกันเลยอ่ะไอ้อันนี้ซาไปแล้วอุชิโยดอมโหอ่ะปีนไหนขึ้นตัวอ่ะป่ะเนาะกะปิวอ่ะฮะตลอดหนีไหนน่ะวะย้ายหนีไหนน่ะเราหนีได้ตัวเนซ้องย้ายขึ้นอยู่ล่ะเว้ยเออหลูบอกเนาะกูรู้ป่ะมั้ยหลูงั้นแล้วเนี่ยไอ้หลูမျိုးเนี่ยถ้าไม่ลงเนี่ยหาไม่จ๊ะสมมุติอ่ะตัวหลุดเลยตัวสมมุติมาแล้วยังซ่าไอ้หลูမျိုးไม่เตะได้ใช่ไอ้คันนี้ยันนี่ไปขึ้นตายไปแล้วใช่ฮะงั้นดูใส่ซูซิกောက်เราฉีดได้ရှိရဲ့ရှိဦးတယ်အားကြီးပဲရှိဦးတယ်အဲ့လိုမခေါ်ပဲနဲ့လို့စကားပိုင်းမပြောတော့ပဲလို့ဖြစ်ဦးတယ်ဟုတ်စိတ်ကားရိုက်စိတ်ကရှိဘဘလို့ကတော့အသားမေ့တာပေါ့ဗျာအသားမေ့တော့နေဘူးထွက်ရတာပေါ့ဘဘလို့ကလုံချောက်ဖို့အများကြီးပါပဲအမေကဖုန်းကောတားလေးရုပ်ရှိရိုက်ပဲရုပ်ရှိရိုက်တော့ရိုက်တော့ရိုက်တော့ဘလုံးကကန်နေတော့ဖုန်းပေးရဖုန်းသွားပြီးတကူကပေးလိုက်ရပြီခွနကခေါ်တယ်ခွနကိုပေးလိုက်ရတယ်ပြီးတော့တကူကမတွက်လိုက်ရဘူးတော်လာပေါ့ဟုတ်တချင်းဆိုတော့တမီးကဒီကိုဆက်ဆဝင်တာတချင်းနဲ့ဝင်တာမဟုတ်တယုတ်ဆောင်နဲ့ဆက်ဝင်တာပေါ့နော်အဲအဲ့ဒါចောင်းကဝဲမှာပေါ့နော်အကပြင်းရင်းနဲ့အရာအတိတ်ကြောက်ပေါ့နော်တမီးလေးတယုတ်ဆောင်လိုင်းဝင်ချင်လို့ရှိရင်တယုတ်ဆောင်လိုင်းတွေးပြမယ်ဆိုပြီးတော့ဘယ်နဲ့တန်းလောက်လဲဆိုတော့တန်းနှစ်တန်းလောက်ထဲဆက်ပြီးတော့တမီးကလူပညာကိုလုပ်ငန်းကိုဆက်ပြီးတော့အခြေချပြတာပေါ့နော်လူပညာလုပ်ငန်းအခြေချပြတယ်အပြီးတော့လူပညာလုပ်ငန်းပြီးသွားမှအတချံပွဲလောက်ဟုတ်တချံပွဲလားဘယ်ပွဲလားတချံလောက်မှလားတချင်းရင်ဆက်ဆိုပြတာပေါ့နော်တချင်းဆက်ဆိုတချင်းလိုက်ဖြစ်သွားမော်ရဲ့ဘက်နဲ့ပြောင်းသွားအဲ့ဒီပေါ့miss တွေပါဝင်ပြိုင်မှုတဲ့သမီးက2020ပေါ့နော် miss ပြိုင်တာဝင်းနာဆုပဲရခဲ့ပါတယ်။အမားလည်းကြော်ဝိုင်းနေတယ်။ကျွန်တော်က2016တည်းပြိုင်တာတင်မိုးလင်ပါ။ဟုတ်ဟုတ်ဟုတ်ဝင်းနာဆုတော့ပန်းနေဝင်းနာဆုရခဲ့တာပါရှင်ဟုတ်ပန်းနေဝင်းနာဆုတော့ပါတယ်တော့ဒါပဲရရလေးနေရှိရရရပို့ပြီးတော့တူတက်မြင်ရဆုရတယ်ဟုတ်ကဲ့ပါရှင်အရက်ကိုမထိခိုက်ပါနဲ့နော်နေလီပါအဲသတိလို့လဲသတိဆိုလဲစောင်းတည်ရတတုပ်ဆောင်လဲဟိုအရှိအိုင်နောက်ကပြုတ်ကွာအခုတော့ဟိုဘာလို့လဲတော့ကိုကနင်းနေဟိုဟိုအားလဲတငယ်ချင်းတွေမှာဖြစ်တော့ဘုံကန်တာလို့ပါလို့လို့ရှင်ရိုက်ဖြစ်တာလို့အဲတချင်းနဲ့ဝိုင်းရိုက်ဖြစ်တယ်ခုကကဘယ်လိုပြောရမလဲပေါ့နော်ဒီအချိန်နေပေါ့နော်ဒီယောဂအချိန်နေတခြားအချိန်နေကြာနေပေါ့နော်အိမ်မှာပဲနေပြတာများပါတယ်ဒီဟာဆိုတာပထမအဆုံးသမီးရိုက်ဖြစ်တဲ့ဟိုစကားလို့တော့ပြောရမယ်ပေါ့နော်အိမ်မှာနေပြီးရမရှိတာဒါမျိုးအိမ်မှာဘာမှတော့အများကြီးတော့လို့မလုပ်ပြေပေါ့နော်အိမ်မှာစားတော့ဘာပြောရမလဲအဲ့လိုစားကြက်တယ်စားကြက်တယ်ပြီးတော့တခြားတင်တယ်လေးတက်တယ်ပေါ့နော်အဲ့လိုမျိုးပဲလုပ်ဖြစ်တယ်ဟုတ်ကျော်တွေ့အောင် line ပေါ်မှာတက်တာ24နိုင်တက်တွေ့တယ်24နိုင်ဟုတ် line ပေါ်နေစားတင်လို့ပါဟုတ်လားဟုတ်ထင်တာပါโอเคပါโอเคကျွန်တော်ဥရှိဟုတ်โอเคကျွန်တော်အခု break down ကိုလည်းကျွန်တော်အားပေးပါလို့ကျွန်တော်လည်းနောက်လာမယ့်ကားကြီးမှာလည်းချစ်ရှုပေးပါလို့ကျွန်တော်
ပြောချင်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာဟုတ်ကဲ့ပါတမီးကတော့အခုဒီရိုက်နေပေါ့နော်ဒိုက်တာအောင်ကျော်မိုးရဲ့ဇာတ်ကားမှာပါဝင်ကူညီပေးထားပါတယ်နောက်ဆက်လဲပေါ့နော်ဒီဒိုက်တာပေါ့နော်ရိုက်မဲ့ဇာတ်ကားတွေမှာတမီးကဆက်ပြီးတော့ပါဝင်မှာပါအဲ့တော့တမီးအများကြီးအားပေးကြပါလို့ပြန်ပြောချင်ပါတယ်ပြီးတော့တမီးတို့နှစ်ယောက်ကိုလည်းဒီကားမှာပါဝင်တဲ့အတွက်နားလည်ပေးကြပါလို့ပြန်ဒီကနေ့မြတ်တရားခင်ပါတယ်အားလုံးပဲတတတတတတတဟာ